November အတွင်း ထူးခြားတဲ့ သတင်းတွေကို ပေါ်ပြပေးမယ် ယူငယ်ခေ သတင်းဌာနရဲ့ Weekly Highlights Season ကနေ ကြိုဆိုပါရစေ ဒီပတ်ရဲ့ ထူးခြားတဲ့ သတင်းတွေနဲ့ နောက်ဆုံးရ သတင်းတွေကို တင်ဆက်ပေးသွားမှာပါ ထူးခြားတဲ့ သတင်းကောင်းစင်တွေကတော့ အကြံဖက်စစ်တဲ့ အခြေစိုက်ရာ 1 ပေါင်ကို short tight ဒုံးနေနဲ့ ပြစ်ခတ်တယ် ဆိုတဲ့ သတင်း တရက်ကမှာ PDF အဖွဲ့ လိုက်ပါလာတဲ့ ကား တိုက်ခတ်ခံရပြီး 12 ယောက် ကြာဆုံး နေ့လယ်ပိုင်းမှာ စစ်ကောင်စီ လက်ပါစီ 14 ယောက် ပြန်သေးတယ် ဆိုတဲ့ သတင်း ရှင်းပါမိမှာကျမ်းပတ်စစ်တပ်အထည်နာပြီးအလောင်းတွေမသေးတော့ပဲမိရှုထားခဲ့တယ်ဆိုတဲ့သတင်းထိုင်းနယ်မလေးရှားကိုခိုးဝင်လို့ဖမ်းဆီးခံရတဲ့မြန်မာတွေထဲမှာစီဒီအမ်ဝန်ထမ်းတွေလက်ပါဝင်နေဆိုတဲ့သတင်းအရုံးမပေးတဲ့မိငယ်တချင်တီဆိုပြီးဒေါန်ဆန်းစုကြည်မွေးနေမှာရန်ကုန်ကလူငယ်တွေချီတက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြမောင်းစုံအနေနဲ့စကိုင်းတိုင်းစာလင်းကြီးနယ်လက်ပတ်တော်
တအခြေဆက်ရဝမ်ပေါင်ကိုဇွန်လ22ရက်ညနေကရှော့တိုက်တုံးတွေနဲ့ဖိကတ်တက်ခတ်ခဲ့တယ်လို့အမိမီတော်လိုင်းတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။အမိမီတော်လိုင်းတပ်ဖွဲ့နဲ့ဒူဂျန်ပီပယ်ဖို့စ် Regional Front Fighters နဲ့ထူမှန်မှန်တပ်ဖွဲ့တို့ပူးပေါင်းပြီးရှော့တုံးတွေနဲ့ဖိကတ်တက်ခတ်ခဲ့တာလို့သိရပါတယ်။အဲ့ညမှာပဲဝမ်ပေါင်လုံချိုရေးစစ်ကောင်စီကင်းစကန်ကူကိုအမိမီတော်လိုင်းတပ်ဖွဲ့နဲ့ဒူဂျန်ပီပယ်ဖို့စ်တို့ပူးပေါင်းပြီးလနငယ်ရင်နဲ့ပြစ်ခဲ့တက်ခဲ့ရမှာချမ်ပစစ်ကောင်စီတပ်သားတွေထိခိုက်မှုရှိနိုင်ကြောင်းလည်းသိရပါတယ်။ဝမ်ပေါင်းကုမ္ပဏီမှာလုံလုံနေကြတဲ့လူသမားတွေအနေနဲ့အလုပ်ထွက်ကြဖို့နဲ့မထွက်ပဲထိခိုက်မှုရှိခဲ့ပါကမိမိတို့နဲ့သက်သက်ဆိုင်ကြောင်းအမိမီတော်လိုင်းတပ်ဖွဲ့ကတတိပေးထားပါတယ်။မကွေးတိုင်းပွင့်ပြူမြို့နယ်ကမဲဆလီတရနာမှာတရက်ကံမှာ PDF အဖွဲ့ကတနက်ရီတည်လာတဲ့ကားဟာသတင်းပေါက်ကြားသွားတာကြောင့်ဇွန်လ22ရက်နေ့မှာစစ်တပ်ရဲ့စောင့်ကြိုတက်ခိုက်တာကိုခံခဲ့ရပါတယ်။နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပြီးတော့ PDF တွေဘက်က12ယောက်ကြာဆုံးပြီးတနက်အလက်20ကျော်ဆုံးရှုံးသွားတယ်လို့ပွင့်ပြူပြည်သူ့ကာကွယ်တပ်ဖွဲ့ကသိရပါတယ်။ကားပေါ်မှာပေါက်ကွဲတဲ့ခရီးရင်တွေပါတာကြောင့်ပစ်ခတ်မှုဖြစ်တဲ့အချိန်ပေါက်ကွဲခဲ့တာကြောင့်ကြာဆုံးသွားတယ်လို့လည်းသိရပါတယ်။ PDF တွေဘက်က3ယောက်ဖမ်းခံခဲ့ရပြီးထွက်ပြေးလွတ်မြောက်သွားတဲ့လူတွေလည်းရှိတယ်လို့သိရပါတယ်။အဲဒီနေ့နေ့လယ်ပိုင်းမှာတော့စကိုင်းတိုင်းခင်ဦးမြို့နယ်မူချောင်းတရမှာစစ်ကောင်စီလက်ပါစီတွေပါတဲ့ကားကိုတော်လိုင်းတပ်ဖွဲ့တွေကပြန်တိုက်ခိုက်ခဲ့တာကြောင့်14ယောက်ထိသေဆုံးခဲ့တယ်လို့တပ်ခတ်ခဲ့တဲ့အဖွဲ့တွေကထုတ်ပြန်ခဲ့ပါတယ်။အဲဒီတပ်ဖွဲ့မှာချမ်ပစစ်တပ်လက်ပါစီရဲ့တပ်ဖွဲ့က3ဖွဲ့နဲ့အရာရှိတယောက်သေခဲ့ပြီးတနက်စစ်တပ်လက်ကိုသိမ်းမိခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ18ရက်နေ့ကစကိုင်းတိုင်းရမပင်မြို့ကနေတက်ဖြန့်လာပြီးရွှေပြည်နယ်တရင်ရနေပြီးမှမိုင်းလာရှင်နဲ့အချမ်ပစစ်ကောင်စီတပ်သားတွေကတိုက်ပွဲမှာထိနာပြီးတဲ့နောက်လောင်းတော်မတည်ယူနိုင်တော့ပဲမိရှုထားခဲ့ရတယ်လို့ရွှေပြည်ကန်တင်လာတဲ့ကမ္ဘာတဲ့ပေါ်ပြခဲ့ပါတယ်။ကာစီတရားကျောင်းနဲ့ရမပင်မြို့မှာရောက်ရှိနေတဲ့အချမ်းပဲစစ်ကောင်စီတပ်ဟာပဝန်းကျင်ဒေသတွေကိုတပ်ဖြတ်နေတဲ့အတွက်ဒေသခံပြည်သူကာကွယ်တပ်တွေကတိုက်ခိုက်နေကြတာဖြစ်ပါတယ်။ရမပင်မြို့ကနေထွက်လာတဲ့အချမ်းပဲစစ်ကောင်စီရှင်နဲ့ရှေ့ပြည်တပ်ကလည်းအင်ဂျင်တော်လမ်းခွဲအနီးမှာဒေသခံပြည်သူကာကွယ်တပ်တွေကအိုင်းဆွေပြည်လက်နက်ကြီးနဲ့ပြစ်ခတ်တက်ခဲ့ရမှာစစ်ကောင်စီတပ်သား30ကျော်တေခဲ့တယ်လို့စစ်ကြောမခံမှုစုတိုက်ရှစ်ထရီဂန်တပ်ခွဲကသတင်းထုတ်ပြန်ထားခဲ့ပါတယ်။ထိုင်းနဲ့မလေးရှားနိုင်ငံကိုလုလုပ်ဖို့ခုဝင်ချိန်ဖန်ဆီးခံခဲ့ရတဲ့သူတွေမှာ CDM ဝန်ထမ်းတချို့ပါဝင်နေတယ်လို့ရွှေပြောင်းလို့တမအရေးကူညီနေသူတွေစီကသိရပါတယ်။အဲဒီလို CDM ဝန်ထမ်းတွေပါဝင်တာကိုသူတို့နဲ့တီကျွမ်းတဲ့လူတွေဆက်သွယ်လာမှသာသိရတာဖြစ်တယ်လို့မလေးရှားရောက်မြန်မာလူသမားရေးကူညီသူတယောက်ကလူငယ်ခေတ်ကိုပြောပြပါတယ်။ဒီတစ်ပတ်ထဲမှာပဲထိုင်းနဲ့မလေးရှားနယ်စပ်မှာဖမ်းမိတဲ့သူတွေထဲ CDM 9ယောက်ပါဝင်နေတယ်လို့သိရပြီးမဲ့အခုထိဆက်သွယ်မရသေးဘူးလို့ဆိုပါတယ်။ထိုင်းနဲ့မလေးရှားနိုင်ငံကိုမြန်မာရွှေပြောင်းလူသမားတွေတရားမဝင်တောက်ရောက်နေတာကြောင့်နေတိုင်းနေပါဖမ်းဆီးခံရတာတွေရှိနေတယ်လို့လည်းအဲဒီနိုင်ငံတွေကလူဝင်မှုကြီးကြပ်ရေးအဖွဲ့တွေထုတ်ပြန်ကြတယ်ရသိရပါတယ်။ယူပန်းနဲ့ကြီးလကဆီယာနာရှင်စန့်ကြီးတပိတ်စစ်ချောင်းတွေဟာအကောင်းကောင်းနဲ့ချီတက်ဆန္ဒပြနေကြဆဲဖြစ်ပါတယ်။ဇွန်လ19ရက်နေ့မှာကြာရောက်တဲ့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့89နှစ်ပြည့်မွေးနေ့မှာဥအောင်ဆန်းသမီးနေကောင်းချမ်းမပါစီဆိုတဲ့စာတမ်းနဲ့အတူရှုံးမပီးနဲ့မိငယ်တချင်းတီထိုးပြီးရန်ကုန်ကလူငယ်တွေဟာဆီယာနာရှင်စန့်ကြီးချီတက်ဆန္ဒပြခဲ့ကြပါတယ်။တနင်္ဂနွေလုံးကပြည်သူတွေကလည်းဒေါအောင်ဆန်းစုကြည်ချမ်းမပါစီချောင်းဆုတောင်းပေးခဲ့ကြပါတယ်။都走呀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 都走
ကျပစကောင်စီကစကိုင်းနိုင်ကိုအင်တာနက်ဖြတ်တောက်ပြီးလေကြောင်းကုန်းကြောင်းကနေထိုးစစ်ဆင်နေပြီးမဲ့စကိုင်းနိုင်ကပြည်သူတွေနဲ့ဆက်အာဏာရှင်ကိုနေ့စဉ်ချီတက်ဆန္ဒပြနေကြပါတယ်လူငယ်ကတရင်ထဏာကနေတပတ်တာတွင်ထူးခြားတဲ့တရင်တွေကိုစူးစီးတင်ဆက်ပေးကြတာပါနေ့စဉ်တရင်တွေကိုလည်းလူငယ်ခေတ်ရဲ့ဒူရီနျူးစ်အစီအစဉ်မှာကြည့်ရှုနိုင်ပါတယ်